င်းပွဲလေးကတော့ကျွန်တော်ရဲ့အမပေါ့နော်သူရဲ့ဒီ CEO Spa ဆိုင်ဖွင့်ပွဲလေးကိုကျွန်တော်ဖိတ်တဲ့အတွက်ကျွန်တော်ဘန်ကောက်ကနေတကူးတက်လာပြီးတော့တက်ရောက်ပေးရပါမယ်ကတော့62 A 40ပါ။ကျွန်တော်တို့ခန္ဓာကိုယ်မှာရှိရတဲ့အစိတ်အတောက်တွေကိုထွက်စေရတဲ့ဝန်ဆောင်မှုလေးရရှိရတဲ့အတွက်ကြောင့်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်။လာပြီးတော့ try ကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ပါပိုင်းတော့အထိုင်းမှာဆက်ရှိမယ်ရူးရူးမှာဆက်ရှိမယ်နော်ဒီရူးမှာဆက်လည်းရှိပါတယ်ပြီးနာဂလင်းစင်းလည်းရှိတယ်ပြီးလို့ရှိရင်ကောင်းရှော်လည်းရှိတယ်ကောင်းပေါင်းတင်တာလည်းရှိတယ်ကျွန်တော်ကျွန်တော်ရဲ့အမပါเนาะဒီ CU ဒီနေရ Spa Hand Beauty Center ရဲ့ဖိတ်ကင်ရှင်ပေါ့ဒီနေ့ကတော့ဒီဆိုင်ဖွင့်ပွဲလေးကိုကျွန်တော်တို့ခေါ်ရအတွက်ကျွန်တော်လာပြီးတော့ဖိတ်ရပါတယ ရှာတာပေါ့နော်ဘာလို့တခါမှလည်းဒီလိုဆိုင်ကမဖွင့်ဘူးပထမတစ်ခေါက်ပေါ့နော်ပထမတစ်ခေါက်ကြုံတာပေါ့အဲ့ဒါတော့စိတ်ကတော့တော်တော်ရှာ3ရက်လောက်ရှိပြီမအိပ်ရတာသားတော့သုံးထက်ခွဲလောက်ရှိမယ်သုံးထက်ခွဲလောက်ရှိမယ်အောက်မှာတော့ဒီမှာလည်းလှုပ်ထားတော့ဒီလက်သေးပိုင်းရှိမယ်ဒုတိယလွှာမှာလည်းလက်သေးပိုင်းရှိတယ်ပြီးရင်စဒီနီထက်တော့ကောင်းလျှော်တဲ့လက်သေးပဲရှိမှာပေါ့နော်ဒုတိယလွှာနဲ့တတိယလွှာတော့စပါးပိုင်းရှိမှာပေါ့နော်အဲ့တော့နည်းနည်းဘောက်ဆုံးလို့လူတွေလာလို့ရှိရင်လည်းနည်းနည်းခြောက်အောင်လို့လေနော်အကြီးကြီးဖွင့်ထားလိုက်တာအဆင်ပြေအောင်ပေါ့နောက်ခုကျွန်တော်တွေ့ရဒီဇိုင်းမှာ unique ဖြစ်တာကျွန်တော်တို့စာချစ်တာပေါ့ကျွန်တော်ပုံမှန်ဆိုရင်ကျွန်တော်တင်ရလူစာချစ်တာကြိုက်တယ်မချစ်တတ်တာလူများရဒီမှာကျွန်တော်စာချစ်တဲ့ဝင်စားမှုပေါ့ပြီးရင်ကျွန်တော်တို့ဒီစုပ်ခတ်ပေါ့ကျွန်တော်မီးထည့်ပြီးရောစုပ်ခတ်ပြီးရောကျွန်တော်တို့ခန္ဓာကိုယ်မှာရှိရအစိတ်အတောက်တွေကိုထွက်စေရဒီဝင်ဆောင်မှုလေးရရှိရအတွက်ကြောင့်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်လာပြီးတော့ try ကြည့်ကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်စီပွားရေးတစ်ခုကတည်ထောင်ဖို့ကမလွယ်ဘူးပေါ့နော်အဲ့လိုမျိုးဆိုင်ဖြင်းဖြင်းမြောက်ဖို့အတွက်ကအရန်ကိုသူ့ကုံယူပေးပါတော့နော်ဟောအကုံယူပေးပါတဲ့အတက်လက်ငယ်ငယ်လေးနဲ့အဲ့လိုမျိုးလုံနိုင်ဆိုမစိုးဘူးနော်အခုကအဲ့လိုရေရှည်ဒီမေးဖို့အတွက်လည်းလိုအပ်တဲ့ဆိုတော့အဲ့အတွက်ရေရှည်တည်တတ်အောင်ကိုဆုတောင်းပေးပါတယ်3ရက်ပဲမအိတာညီမလေး4ရက်မအိတာသူဆက်3ရက်ပူတယ်ဒီပွဲကြီးကိုခန်းခန်းနနာဖြစ်ချင်းနဲ့နနာပပနဲ့ဖြစ်ပေးချင်းနဲ့ကိုတငယ်ချင်းဆိုတော့ဒီပူပြီးမှလုပ်ပေးချင်တာရှင်ဆိုင်ရဲ့ decoration ကတော့ခြေလေးခြေတယ်လှလေးလှတယ်ပြီးတော့ mingle လေးလာပြီးအနားယူတဲ့ချိန်မှာလည်းတပုံလှလှလေးလေးရိုက်လို့ရပါတယ်အဆင်ပြေတယ်ဒီမှာတော့ကြာဆိုင်မှာဖွင့်ခင်နေရပေါ့နော်သူကသူတို့ treatment ကိုလာပြီးတော့လုပ်ဖြစ်ပါတယ်ဆိုတော့ treatment ဘန်းရောစာပေဘန်းရောအရန်ကိုအဆင်ပြေတယ်အရန်လည်းသဘောကျပေါ့နော်အဲ့ကြောင့်မလို့လာဖြစ်တာပါဟုတ်ကဲ့ရှင်တငယ်ချင်းဒီနေ့ဆိုင်ပွဲကနေစပြီးတော့ဆိုင်ရဲ့အရာကြီးဖွင့်နိုင်ပြီးတော့ဆက်ကပ်ပို့ပြီးအောင်မြင်ပါစေလို့ဒီမှာလေးစတင်ပေးပါတယ်
စပားပိုင်းတော့ထိုင်းမှာဆက်ရှိမယ်ယူယူမှာဆက်ရှိမယ်เนาะတရုတ်ယူယူမှာဆက်လည်းရှိပါတယ်ပြီးနာဂလင်းစင်းလည်းရှိတယ်ပြီးလို့ရှိရင်ကောင်းချော်လည်းရှိတယ်ကောင်းပေါင်းတင်တာလည်းရှိတယ်ဟိုဥစားအလားဖက်ပါတော့လက်သေးဆက်ကတော့အားလုံးရှိရပါတော့မနေ့ကမှကျွန်တော်ကဒီနာကလင်းစင်းရဲ့ဒီနာ relax ဟာ first time လောက်တာပေါ့เนาะတော်တော်လေး relax ဖြစ်တယ်သူကအဓိကကျွန်တော် stress ကိုကျစေတယ်ပြီးရင်ကျွန်တော်နားထဲမှာရှိရအညစ်အကြေးတွေရောပြီးရင်သူကကျွန်တော်တို့ဒီအတန်လေးတဲ့ပေါ့เนาะကျွန်တော်တို့ဒီအတန်လိုင်းလေးနဲ့နားလေးကိုတောင်းဆိုမှလောက်တာကြောင့်ကျွန်တော်တို့ခန္ဓာကိုယ်မှာရှိရ stress တွေကိုကျစေတယ်ပြီးရင် relax ဖြစ်စေရပေါ့အရန် stress တွေပြီးနေရင်တော့လာလုံးစေချင်ပါတယ်ဟုတ်ခန္ဓာကိုယ်ထဲမှာဒီမကောင်းတဲ့ဓာတ်တွေချွေးပုတ်တွေပြီးရင်မကောင်းတဲ့ဟာတွေကိုထုတ်ချင်တယ်ဆိုရင်လာပြီးတော့ join ကြီးထားဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ပို့ပြီးတော့လည်းကိုယ့်အတွက်တိုင်နဲ့ဝင်ဆောင်မှုလေးတွေလည်းအများကြီးရှိရလို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ဆိုင်လေးစာကတော့62လမ်းA လမ်း40ပါဖုန်းနံပါတ်တော့ထားပေးပါတယ်ဖုန်းနံပါတ်ကတော့3995099ပါရှင်